Hello, အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ဘာကအရန်စားကောင်းတဲ့ထမင်းတုပ်ကိုပဇွန်အိုးကက်ဟင်းလေးနဲ့ဆက်ဆက်လေးတုပ်ပြသွားမှာဖြစ်ပါတယ်။ပဇွန်လိုပါတယ်။ဘာကဒီမှာကံပဇွန်ကို150 gram သုံးပါမယ်။ဒီထဲကိုစားအနှင်းငယ်နဲ့ကြက်သားမုတ်အနှင်းငယ်ထည့်ပြီးအရသာဝင်အောင်နှဲထားပါတယ်။နောက်ငမြားချက်အတွက်ပဇွန်ကြောက်40 gram ကိုကြိတ်ထားပါတယ်။ကြက်သွန်နီနှလုံးလီးပါတယ်။ကြက်သွန်ဖြူထမင်းစားစွန်း2စွန်းကြိတ်တယ်။ခရမ်းကျင်သီးနှလုံးကိုလည်းပပလီးပါတယ်။ငရုတ်သီးစိမ့်အနှင်းငယ်လိုတယ်။နန်းနန်းပင်အနှင်းငယ်ကိုလည်းလီးထားပါတယ်။ပြီးရင်ငမြားချက်အရင်စချက်ပါမယ်။စီထမင်းစားစွန်း3စွန်းခန့်ထည့်ပါတယ်။နောက်ပြီးသားရဲ့ကြက်သွန်နီတစ်ဝက်ကိုမီးအေးနဲ့ထည့်ကြောပါမယ်။ခဏကြောပေးပြီးစနွေးမုတ်အနှင်းငယ်ထည့်ပါတယ်။ကြက်သွန်နီတွေရွှေရောင်တန်းလာတဲ့အထိကြောပေးပြီးရင်ကြက်သွန်ဖြူကိုလည်းတစ်ဝက်ထည့်ပါတယ်။ကြက်သွန်ဖြူကတူးလွယ်လို့နောက်မှထည့်တာပါနော်။ကြက်သွန်ဖြူတွေနည်းနည်းကျွတ်လာပြီးဆိုရင်ကြိတ်ထားတဲ့ပဇွန်ကြောက်အားလုံးကိုထည့်ပါတယ်။အားလုံးကိုတေချာလေးရောမွေပေးပါတယ်နော်။နောက်ငရုတ်သီးအကျန်းဖတ်ထမင်းစားစွန်းတစ်စွန်းနဲ့တစ်ဝက်အပြည့်ထည့်ပါတယ်။ခဏလောက်ကြောပြီးရင်တော့အိုးမကန့်အောင်ရေတစ်ခွက်ထည့်ပါတယ်။နောက်ကြက်သားမုတ်လက်ဖက်စွန်းတစ်စွန်းနဲ့ငမြားရည်ထမင်းစားစွန်း2စွန်းကိုအရသာအတွက်ထည့်ပါတယ်။ဒီငမြားရည်ချက်လေးကိုရေချောက်ပြီးစစိုးအိလေးဖြစ်အောင်ခဏတည်ထားပေးပါတယ်။ငမြားရည်ချက်လေးကစီပြန်လာပြီးရေချောက်သွားပြီးဆိုရင်တော့မီးပိတ်လို့ရပါပြီ။ဒါဆိုအရန်ရသာရှိတဲ့စစိုးအိလေးနဲ့ငမြားရည်ချက်လေးရပါပြီ။နောက်ထမင်းသုံးနဲ့တွဲစားဖို့ပဇွန်ဥကတ်ဟင်းလေးချက်ပါမယ်။စီထမင်းစားစွန်း3စွန်းလောက်ထည့်တယ်။ချက်သွန်နီကျန်တဲ့တစ်ဝက်ထည့်ပါတယ်။ချက်သွန်နီတွေရွှေရောင်တန်းလာပြီဆိုရင်ချက်သွန်ဖြူကျန်တဲ့တစ်ဝက်ကိုထည့်ပါတယ်။စနွေးမုတ်လည်းအနှဲငယ်ထည့်ပါတယ်။နောက်ငရုတ်သီးအစိမ့်မုတ်ထမင်းစားစွန်း2စွန်းထည့်ပါတယ်။လီးထားတဲ့ခရမ်းကျင်သီးနှလုံးလည်းထည့်ပါမယ်။ဒါတွေအားလုံးကိုတခြားလေးနဲ့အောင်ရောပေးပါတယ်။နောက်ရေနှင်းငယ်ထည့်ပြီးခရမ်းကျင်သီးလေးတွေနူးလာအောင်လုံးပေးပါတယ်။နူးလာပြီဆိုရင်စားလက်ဖက်စွန်းတစ်စွန်းနဲ့ကြက်သားမုတ်တစ်စွန်းထည့်ပါတယ်။ဒီအနစ်ကိုရေခမ်းပြီးစီနည်းနည်းပြန်လာအောင်တည်ပေးပါတယ်။စီပြန်လာပြီဆိုရင်အရသာနေလာတဲ့ပဇွန်တွေကိုထည့်ပါမယ်။အနစ်နဲ့ပဇွန်တွေကိုတခြားလေးနဲ့အောင်ရောမွေပေးပါတယ်။နောက်ငရုတ်သီးစိမ့်အဆက်ကျရင်အနှင်းငယ်ထည့်လို့ရပါတယ်။နန်းနန်းမင်းကိုလည်းနောက်ဆုံးမှအုပ်ပေးပါတယ်။ပဇွန်ဟင်းလေးကစီပြန်လာပြီး6လေးဖြစ်သွားပြီဆိုရင်တော့မီးပိတ်လို့ရပါပြီ။ဒါဆိုရင်မွေးပြီးအရန်စားကောင်းတဲ့ပဇွန်အိုကက်စီပြန်လေးရပါပြီနော်။နောက်ဟင်းကချက်ဖို့အတွက်ကြက်သွန်ဖြူလေးမွှကိုဓာပြရိုက်ပါတယ်။သူ့ကိုရင်ရွေးပူထဲမှာထည့်ပါတယ်။ပဇွန်ကြောက်အနှင်းငယ်ထည့်ပါတယ်။ပဲပင်ပေါက်လည်းထည့်ပါမယ်။အရသာအတွက်ငမြားရည်တစ်စွန်း၊ကြက်သားမုတ်တစ်စွန်းနဲ့ငရုတ်ကောင်းတစ်စွန်းထည့်ပါတယ်။ဒီပဲပင်ပေါင်ဟင်းကားလေးကထမင်းတုပ်လေးနဲ့အရင်လိုက်ဖက်ပါတယ်နော်။သူ့ကို7မိနစ်လောက်တည်ပြီးရင်ရပါပြီ။ကဲအဲ့ဒါဆိုထမင်းတုပ်ပြပါမယ်။အရင်ဆုံးထမင်းထည့်ပါမယ်။ပြီးရင်ငမြားရည်ချက်ကိုထမင်းစားစွန်းနဲ့မောက်မောက်လေးတစ်စွန်းထမင်းနဲ့ထည့်ပါတယ်။ပဇွန်အိုကတ်လေးကိုလည်း Elva ကတစ်စွန်းထည့်ပါတယ်။ငရုတ်သီးအလုံးမုတ်ကိုလည်းဘာကတော့ဆက်ကြိုက်တော့လက်ဖက်စွန်းနဲ့2စွန်းထည့်ပါတယ်။ပြီးရင်အရသာအလုံးကိုနှံ့သွားအောင်ဖွားဖွားလေးရောနေပေးပါတယ်။ဒီမှာကိုကြိုက်သလိုအရသာပြင်ထည့်လို့ရပါတယ်နော်။ဒါကတော့အဘာသုံးနေကြပုံစံလေးကိုတုပ်ပြထားတာပါ။ဒါဆိုအရမ်းမိန်နဲ့ထမင်းတုပ်လေးတစ်ပွဲရပါပြီ။ကိုကြိုက်တဲ့ရာသီပေါ်တိုးစရာလေးတွေနဲ့တွဲစားအရမ်းစားကောင်းပါတယ်နော်။
Elva ကဒီမှာတိုးစရာတခွားသီးတို့၊ဂွေးသီးတို့ပဲပင်ပေါက်တို့နဲ့တွေ့စားထားပါတယ်နော်။တရက်သီးစိမ့်နဲ့လည်းအရင်လိုက်တယ်ဒါပေမဲ့အခုရာသီကတရက်သီးတုံးသွားပြီဆိုတော့ဂွေးသီးကျွတ်လေးကိုအစားထိုးထားတာပါ။ပဲပင်ပေါင်းဟင်းကပူပူလေးကိုလည်းတွဲထောက်ပြီးစားရင်အရင်စားကောင်းပါတယ်နော်။အဲ့တော့အားလုံးကိုလည်းလှူစားကြည့်စီခြင်းပါတယ်။အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါ။ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and follow လုပ်ဖို့မမေ့ပါနဲ့နော်။နောက်ဗီဒီယိုတွေမှာလည်းအများကြီးထပ်တွေ့ပါမယ်နော်။